မင်္ဂလာပါမိတ်ဆွေတို့ဒီနေ့အနေငယ်ပြန်ပြီးတော့ခွန်အားပေးခြင်းနဲ့နော်အခု live မလွန့်ခင်လေးမှာကျွန်မတခုတွေ့တာရှိတယ်နော်ဒီဟွာလေးဘယ်လိုပြောမလဲဒီအကျမရေးမှုပြောရမယ်ပေါ့မြန်မာလုံးနဲ့ဆိုရင်အဲ့ဒီအကျမရေးမှုကတယောက်ကသူရဲတွေခေါ်လာပြီးတော့သူလေအဲ့ဒီဖျားเจ้าကိုဝင်ပြီးတော့နော်ဟိုအကျမရေးနဲ့သူတို့ဆက်ဆေးမလို့လားမသိဘူးသိရမလားပါစတာလေသူ့ကိုလက်ညှိုးငေါက်ထိုးပေးနေထွက်သွားတဲ့ငါတို့ဒီအသင်းတော်ကနေအခုချက်ချင်းထွက်သွားတဲ့အနေဖန်ဝရမပါပဲနဲ့မလာနဲ့တဲ့ဆိုပြီးတော့နော်ပါစတာသူ့ကိုလေအဲ့လိုမျိုးလက်ညှိုးငေါက်ထိုးပြီးတော့သူ့ကိုပြောတာဟာရဲတွေကလည်းနော်ဟိုကျမတို့မြန်မာပြည်ဆိုဘယ်ရမလဲမလားအခုမြန်မာပြည်ကြည့်လိုက်ဘာဖန်ဝရမဘာဆာရစာရမမရှိပဲနဲ့ဒီလိုပဲလေသိရမလားဟိုပြစ်ချင်တာပြစ်နော်ဖမ်းချင်တာပြစ်အဲ့လိုမျိုးဖြစ်နေတာဒါပေမဲ့ဒီမှာအဲ့လိုမဟုတ်အမေရိကမှာကြည့်လိုက်နော်အဲ့ဒီဖျားချောင်းကိုသူတို့အဲ့ဒီဘာလဲကျမရေးမှုကဝင်းနေသူတို့ကျမကြီးနဲ့ပတ်သက်ပြီးတော့ဒါပြီးစစ်ဆေးရလားမသိဘူးပေါ့နော်ဆိုတော့ဗီဒီယိုလေးကလည်းတော်တော်လေးဆိုတော့လေဆိုအကုန်လုံးကျမလည်းမသိဘူးဒါပေမဲ့သူပါစာရန်ဒေါသထွက်တာသူကဒေါသထွက်တာသူကဟိုပါပေါ့ဒီကျမတို့ဒီတပတ်ကဟိုပါလေ Holy Week ပေါ့နော်ဒီဟိုစာခရစ်တော်အသေးခံပြီးတော့နော်ထရှင်ပြန်ထားမြောက်တဲ့ဟာကိုအကြီးကျယ်သူတို့ကဆင်နွှဲပြီးလုပ်နေတဲ့အချိန်မှာနော်သိရမလားရဲတဲ့ခေါ်လာပြီးတော့ဖျားเจ้าကိုလာတော့လေနော်ပါစတာသူ့ဟိုပါတင်းသွားပြီပေါ့လေဆိုတော့နေဖန်ဝရမပါပဲနဲ့မလာနဲ့တဲ့ဖျားเจ้าကိုပေါ့နော်ဆိုတော့နေပေါ့နော်ပြောချင်တာကအဲ့မှာပါစတာကသူကဟိုပါပေါ့သူ့ရဲ့ဒီဟိုအတင်းတော်ရဲ့ဟိုပါပေါ့နော်လွတ်လပ်ခွင့်ကိုသူကတုံးလိုက်တာပေါ့နော်သူကအဲ့လိုမျိုးတုံးပြီးတော့နင်ငါတို့နင်းကိုတဲ့နင့်တန်လည်းငါမကြားချင်ဘူးတဲ့နင်ငါတို့အခုပိုင်ဆိုင်တဲ့ဒီအတင်းတော်တွေကနေနင်ထွက်သွားတယ်အခုချက်ချင်းထွက်ပြီးဆိုရဲတယ်အကုန်လုံးရဲရလဲနော်အမှ9ယောက်6ယောက်ရှိရလေရဲတယ်လည်းဒီတိုင်းပဲကြည်ညာသလားဟိုဘာမှဟိုနော်ရဲတွေကလည်း complain မလုပ်ဘူးလေနော်အဲ့တဲ့အမျိုးသမီးနဲ့ပဲအဲ့တဲ့ပါစတာနဲ့ပဲသူတို့အခြေတင်ပြောနေကြတာဖြစ်တယ်ဆိုတော့နောက်ပိုင်းတော့အဲ့လိုမျိုးပါစတာကပဲသူ့ကိုလေနင်းအင်္ဂလိပ်စကားနားလည်လာတဲ့နင်းအနင်းကိုငါဒီဟိုဒီအဆောက်အုံနဲ့နင်းကိုငါထွက်ခိုင်းတာတဲ့မြန်မြန်ထွက်ဆိုပြီးတော့နော်အဲ့လိုမျိုးပြောတော့နောက်ပိုင်းတော့အဲ့ဒီမျိုးသမီးကလည်းသူကထွက်ပေါ့နော်ပေးထွက်လိုက်တာဖြစ်တယ်နောက်တစ်ခါတည်းဖန်ဝရမ်းမပါပဲနဲ့မလာခဲ့နဲ့ဆိုပြီးတော့သူတို့မာလိုက်တာဖြစ်တယ်ဆိုတော့အဲ့ဒီဗီဒီယိုကြည့်ပြီးတော့လေဟိုဘယ်လိုပြောမလဲဟိုတခြားပါစတာတွေလည်းဟိုပါပေါ့နော်ခွန်အားရကြတယ်ငါတို့ဒီလိုမျိုးပေါ့နော်အသင်းတော်တွေကိုလာပြီးတော့သိရမလားအဲ့လိုမျိုးဟိုပါပေါ့လူမှုရေးနှောက်ယှက်တက်ပုံစံမျိုးနဲ့လေနော်ဟိုဖျားเจ้าတက်မဲ့အချိန်မျိုးမှာနော်ဖျားเจ้าမှာလာပြီးတော့အဲ့လိုမျိုးလေသိရမလားဟိုရဲတွေနဲ့လာပြီးတော့အဲ့လိုမျိုးနှောက်ယှက်တဲ့ဟာကိုနော်ဟိုတီးခံဖို့ဟွာပေါ့နော်ဘယ်လိုပြောမလဲအနိုင်ကျင့်တယ်ဆိုတဲ့သဘောမျိုးပေါ့သူတို့ကအဲ့လိုမျိုးငါတို့တီးခံစရာအကြောင်းမရှိဘူးတဲ့ဒီဟာကိုပေါ့နော်ဆိုတော့ဘယ်လိုပြောမလဲငါတို့ရဲ့အခွင့်အရေးဒီလိုမျိုးအသင်းတော်ရဲ့အခွင့်အရေးပေါ့နော်ယုံကြည်သူတွေရဲ့အခွင့်အရေးကိုသူတို့ပိတ်ပင်လို့မရဘူးဖန်ဝရမ်းနော်ဒါပြီးတော့စာရွက်စာတမ်းအတိအကျမရှိပဲနဲ့အဲ့လိုမျိုးသူတို့မလုံတင်ဘူးဆိုတဲ့ဟာကိုပေါ့နော်အဲ့လိုခုပါစတာတွေကလည်းဒီလိုမျိုးအဲ့လိုမျိုးတက်တိရှိတဲ့ဒီပါစတာကိုချီကျူးနေကြတာဖြစ်တယ်ခုကျွန်မ Facebook မှာအများကြီးတွေ့တာဖြစ်တယ်ခုနလေကျွန်မခုဒီ live မလွန့်ခင်ဆိုတော့ဟိုကျွန်မထင်တာကတော့တော့သူတို့ COVID-19 နဲ့ပတ်သက်ပြီးတော့သူတို့တွေစစ်ဆေးရေးလုပ်မှာထင်တာပဲသိရမလားအခုဖျားเจ้าနေမှာသူတို့တွေmask တက်လာပါညာကွေးကွာကြည့်မှနေမှာပေါ့နော်ဆိုတော့လူတွေကအသေးအတန်ဒီယောဂါကိုကြောက်နေကြတာဖြစ်တယ်เนาะဆိုတော့ဒါပေမဲ့ဒီနေ့ကျမမိတ်ဆွေတို့ကအနည်းငယ်ခွန်အားပေးချင်တဲ့အရာလေးကတော့ဒီဟာနဲ့မဆိုင်ပါဘူးဒါဟိုပါပေါ့เนาะကျမဒီ live မလွန့်ခင်လေးမှာတွေ့တဲ့အရာလေးမလို့ပေါ့အကြုံကြိုက်လို့ပြောပြတာဖြစ်တယ်ဆိုတော့ဒီနေ့ကျမပြောချင်တဲ့အရာလေးရှိတယ်เนาะအပေါင်းမှန်ကန်ရင်သူကနမိတ်လက္ခဏာထွက်တယ်ဆိုတဲ့အရာလေးကိုကျမပြောချင်တယ်เนาะအပေါင်းမမှားတဲ့၍เนาะအပေါင်းမှန်ကန်တဲ့ကျမတို့နမိတ်လက္ခဏာထွက်မဲ့အရာလေးရှိတယ်အဲ့ဒါကဖျားစကားเนาะဖျားစကားပြီးတော့ဖျားစကားပြီးတာနဲ့နော်ယုံကြည်ခြင်းဖျားစကားနဲ့ယုံကြည်ခြင်းနှစ်ခုကိုလေမိတ်ဆွေပေါင်းလိုက်အဲ့ဒါညီမျှချင်းလောက်လိုက်လို့ရှိရင်လေမိတ်ဆွေနမိတ်လက္ခဏာထွက်လာမှာဖြစ်တယ်ဟာလေလုယာကျမရင်တော့တက်တည်ခံပြီးပြီတကယ်လို့များဟိုပါပေါ့နော်ဒီမိတ်ဆွေဟိုပါပေါ့နော်ကျမအရင်ပြီးခဲ့တဲ့ခေါက်ကတက်တည်ခံတဲ့ဟာကိုမကြည့်ဘူးသေးတဲ့လူတွေများအတွက်ကျမနောက်ထပ်ပြီးတော့ပြောချင်တယ်ဆိုတော့ကျမတို့အထဲမှာလေဖရားရဲ့နှုတ်ကပတ်တော်ကိုကျမတို့က practical ပေါ့နော်လက်တွေ့ကျမတို့အသုံးချလိုက်တယ်ဆိုရင်သူကနမိတ်လက္ခဏာထွက်လာတာဖြစ်တယ်ဆိုတော့ကျမတို့လောကမှာဆိုရင်တော့ကျမတို့မျက်လက်ဆရာမျိုးလိုမျိုးသိရမလားကျမတို့နမိတ်လက္ခဏာမလုပ်တော့ဘူးကွာတလားဟိုတကိုးရှင်မဟုတ်ဘူးလေကျမတို့ကဆိုတော့ကျမတို့စီကနေဘယ်လိုမျိုးနဲ့နမိတ်လက္ခဏာထွက်လာမလဲဆိုတာလေဟိုပါပေါ့နော်အဲ့လိုပညာမတတ်တဲ့လူတွေအတွက်ကတော့တော်တော်လေးခဲရင်တာပေါ့နော်ဒါပေမဲ့လေအဲ့လိုမျိုးစာမတက်ပေးမတက်ကိစ္စမရှိဘူးเนาะအဲ့လိုမျိုးဘာမှမျက်လှည့်ပညာမတက်လဲသိရမလားနမိတ်လက္ခဏာလုပ်လို့ရတဲ့เนาะနီလန်เนาะမှန်ကန်သောအရာနဲ့เนาะတမတရားနဲ့เนาะဟောပေါ့เนาะဖယားနှုတ်ကပတ်တော်နဲ့တွဲပြီးတော့မှကျမတို့လုပ်လို့ရတဲ့အရာလေးရှိတယ်ဆိုတော့ကျမဆိုလို့ရှိရင်เนาะပြီးဟွာကျမလုပ်တဲ့အလုပ်ကလေเนาะကျမ
ဒေါ်လာ1000နဲ့မှ300ကျော်နော်ကျမဒေါ်လာ1100ကျမမျိုးစစ်ကျဲတာဖြစ်တယ်နော်အဲ့လိုကျဲပြီးတော့အခုကျမခုလုတ်တဲ့အလုပ်ကအရန်ခြောင်တာဖြစ်တယ်နော်သူများတွေကတစ်နေ့ကို8နာရီတအားအမျိုးပေါ့နော်8နာရီလောက်ရတယ်တချို့ဆိုအမျိုး overtime တွေလောက်ရတယ်ပေါ့နော်ဒီအချိန်ပိုတွေလုတ်တဲ့လူတွေရဲ့လာခနဲ့ကျမတစ်နေ့ကိုနော်3နာရီလောက်လုတ်တဲ့ဟာနဲ့နော်ဒါပြောတစ်ပတ်မှာသူကကျမတပုတ်တခုနဲ့တရက်ပဲတနေ့ကုန်လုပ်တယ်ကျန်တဲ့ရက်တွေကျမကနော်တနေ့ကုန်2နာရီ3နာရီပဲလုပ်တာဖြစ်တယ်ဆိုတော့သူတို့အချိန်ပြည့်လုပ်တဲ့လူတွေနဲ့လက်ခနဲ့ကျမရတဲ့လက်ခအတူတူပဲဖြစ်တယ်ဆိုတော့ကျမရမ်းမြတ်တယ်လေဆိုတော့အဲ့လိုမျိုးနမိတ်လက္ခဏာရဖို့အတွက်ကကျမဘက်ကအရင်ဘာလို့ရလဲဆိုတော့ဖះရဲ့နှုတ်ကပတ်တော်နေဟေပြဲစက်တက်ကလာတာဖြစ်တယ်နော်ယုံကြည်ခြင်းသည်တဲ့နော်မျောလင့်တော်ရောင်မျက်မှောက်ပြုခြင်းဖြစ်တယ်မမြင်သေးသောအရာကိုယုံမှတ်ဆွဲလန်းခြင်းဖြစ်တယ်ဆိုတော့နှုတ်ကပတ်တော်အရင်လာတဲ့ခါမှာအဲ့ဒီနှုတ်ကပတ်တော်နဲ့ပေါင်းပြီးတော့ကျမကယုံကြည်ခြင်းနဲ့နော်အဲ့ဒီနှုတ်ကပတ်တော်နဲ့ယုံကြည်ခြင်းနဲ့ကျမတပ်ပေါင်းပြီးတော့မျိုးစစ်ကျမကျဲလိုက်တာဖြစ်တယ်ကျမကားဖို့တော့ပေးစရာမရှိတော့ဘူးနော်ဆိုတော့ကားဖို့ကကွာတလောက်ကိုကျမတို့နော်ကားရှိရလို့တည်တယ် payment လေနော်ကျမတို့250 350ပေးတဲ့လူရှိရ450ပေးတဲ့လူရှိတယ်အဲ့လိုမျိုးကျမအဲ့လိုကားပိုးပေးဖို့တော့မရှိတော့ဘူးနော်အဲ့လိုမရှိတော့တဲ့အထိကျမပေးပလိုက်တယ်အဲ့လိုပေးလိုက်တော့ကျမတို့ဒီလိုစွန့်စားရတယ်လေနော်အဲ့လိုလမိတ်လက္ခဏာမြင်ရဖို့ဖះရဲ့စကားတကယ်ဟုတ်သလားမဟုတ်သလားဆိုတော့ကျမတို့အသက်တာထဲမှာတကယ်လက်တွေ့မြင်ရဖို့ဆိုတာကျမတို့ဘက်ကလေစွန့်စားရဖို့လိုတယ်မိတ်ဆွေနော်ဆိုတော့ကျမအဲ့လိုမျိုးလောက်တဲ့ခါမှာလေတကယ်တပတ်တိမှာခုကျမဒီအလုပ်ကိုရတာဖြစ်တယ်ဆိုတော့အရင်ကျမကအရင်တက်တောင့်တက်တာဖြစ်တယ်နော်ကျမသွားတယ်အဲ့ဒါနော်ဟိုအရင်စောကြီးလည်းသွားစရာမလိုဘူးလေနော်နည်းနည်းဟို8နာရီ9နာရီခွဲ8နာရီဆိုသွားပြီအဲ့ဒါဆိုတော့17နာရီလောက်ဆိုပြန်လာပြီလေဆိုတော့ကျမလောကအရင်တချို့ဆိုလေအလောက်ကလူတွေဆိုလေနေရတဲ့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောမလဲခဏလာလိုက်ပျောက်သွားလိုက်တဲ့နေရတဲ့အဲ့လိုမျိုးပေါ့ကျမကိုစကြတယ်ဆိုတော့ဟိုမန်နေဂျာတွေရဲ့နှလုံးသားအမှာအစားဖះကအလုပ်လုပ်ပေးတာလေသူတို့ကအစတော့မနာလို့သူလိုရှိပေမဲ့နောက်ပိုင်းတော့ကျမကိုအရန်ဟိုပေါ့နော်ဖះကျေးဇူးတော်အကြမျက်နှာသာရတဲ့ခုံရပြီးတော့နော်ကျမဘာမှမပြောဖြစ်တယ်နော်သူတို့တွေနော်နင်ကောင်းကောင်းစာလေးပဲရေးပါတဲ့ဟိုပေါ့နော်တခြားအဲ့လူကြီးတွေလာရင်အပြစ်တနာမှဖြစ်အောင်အဲ့လိုမျိုးလေးတွေသူတို့ကပြောပြတာဖြစ်တယ်ဆိုတော့ဒီလိုမျိုးတွေကျမတို့ဒီလိုမျိုးနမိတ်လက္ခဏာကိုလေနော်မိတ်ဆွေတို့ကိုကျမယုံကြည်သူတွေကိုကြုံစေခြင်းနဲ့ဆိုတော့ကျမတို့တပတ်တစ်ခါလာလဲသိရမလားကျမတို့နားထောင်နေအေးကြဒီနှုတ်ကပတ်တော်ဝင်ကားတဲ့အရာလေးကောင်းတယ်ဆိုတာလောက်လေးနဲ့ပဲကျမမိတ်ဆွေတို့ကိုမနေစေချင်အဲ့တော့ဒီနှုတ်ကပတ်တော်တကယ်ဟုတ်သလားမဟုတ်ဘူးလားဆိုတာကိုမိတ်ဆွေလက်တွေ့ဆမ်းပါနော်တဲ့မလားကျမတို့ဖះကအဆန်းခံတဲ့ဖះငါ့ကိုမီးစမ်းကြည့်လို့ပြောတာဖြစ်တယ်ဖះကမီးစမ်းခံတဲ့ဖះဖြစ်တယ်နော်ဒါကြောင့်မိတ်ဆွေတို့မီးကြည့်ပါနော်ဖះစိန်ခေါ်တဲ့အရာကိုလုပ်ကြည့်ပါနော်အဲ့ဒါမှလေဖေးဒီလုပ်မိတ်ရှင်လုပ်ချီလုံးမှမဟုတ်ရင်လေမယုံတဲ့ကျမနော်ဘာမှအာနာစရာမလိုဘူးတက်လားဖះကလေသူဖះနှုတ်ကပတ်တော်ကသူကအရန်ဟိုအတိကြတာဖြစ်တယ်သူတက်မထူရင်ရတယ်မယုံတဲ့မိတ်ဆွေဒါပေမဲ့အချိန်တစ်ခုတော့ပေးနော်တချို့ကတစ်ခါလေးကြာရင်ဖေကနည်းနည်းတစ်ပတ်လောက်နေမှပေးတာရှိတယ်ဟိုပါပေါ့တစ်လလောက်နေမှပေးတချို့ကလည်းအဲ့လိုမျိုးတစ်နှစ်အဲ့လိုမျိုးပေါ့နော်တချို့အဲ့လိုမျိုးပေးတဲ့ခါကျတော့ဖေအချိန်ကိုတော့စောင့်တက်ဖို့လိုတဲ့အရာလေးတော့အဲ့ဒီနေရာလေးမှာနည်းနည်းပေါ့နော်ကျွန်မတတိပေးချင်တာဖြစ်တယ်ဆိုတော့ကျမတို့ဒီနေ့ရှင်ပြန်ထားမြောက်တဲ့နေ့လည်းဖြစ်တယ်ရှင်ပြန်ထားမြောက်တဲ့နေ့လည်းဖြစ်တဲ့ခါမှာလေဒီလိုနမိတ်လက္ခဏာကြီးဖြစ်လာဖို့အတွက်ဆိုတာသခင်ယေရှုခရစ်ရဲ့အနေနဲ့လည်းသူလည်းယုံကြည်ခြင်းနော်ဖះနှုတ်ကပတ်တော်ဖះပြောပြီးသားအရာကိုသူကယုံတာဖြစ်တယ်နော်ဒါပြီးတော့ဘာလို့လဲနော်နှုတ်ကပတ်တော်နဲ့သူဖះပြောပြီးသားနှုတ်ကပတ်တော်နဲ့သူရဲ့ယုံကြည်ခြင်းပေါင်းပြီးတဲ့အခါမှာသူအခုတေခြင်းကနေပြီးတော့မှရှင်ပြန်ထမြောက်ခြင်းဆိုတဲ့အရာကိုရှိရတာဖြစ်တယ်ဆိုတော့သခင်ယေရှုခရစ်ကသူ့တကိုးနဲ့သူထတာမဟုတ်ဘူးလေမိတ်ဆွေတို့သဘောပေါက်လားဆိုတော့သူ့ကိုထမြောက်စေတဲ့သူကတိုက်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ဆိုတော့လေပြောချင်တာကသခင်ယေရှုခရစ်ကတာငါမသွားချင်ဘူးနော်ငါအသေးမခံချင်ဘူးတကယ်လို့ငါသေသွားပြီလို့ငါမထိုင်ဘလို့လို့အဲ့လိုမျိုးနော်သူအဲ့လိုမျိုးကမလုပ်ဖို့ဖြစ်တယ်သူယုံကြည်တယ်ဖះစကားကိုနော်သူယုံကြည်ချက်နဲ့သူတွဲပြီးတဲ့အခါမှာအတေခံတဲ့အခါမှာလေတကယ်ပဲထွက်လာတဲ့ result เนาะထွက်လာတဲ့အဖြေကเนาะလုံးဝအရာတက်ပံเนาะထာဝရရှင်ခြင်းဆိုတဲ့အရာအပြင်เนาะဒီဟိုပါပေါ့လောကတစ်ခုလုံးကိုအုပ်ဆိုးပိုင်တဲ့ဘယင်အဖြစ်ကိုသူကเนาะတရဖူရတာဖြစ်တယ်ဆိုတော့အဲ့လိုမျိုးဖြစ်လာဖို့ तू ကသူ့ဘက်ကနေလဲနော်လိုက်လျှောက်ရတာဖြစ်တယ်နာကျင်ခြင်းတွေကိုပေးဆက်ရတာဖြစ်တယ်ဆိုတော့ဖရာသခင်ရဲ့သားတော်ဖြစ်တော်လဲနာခံခြင်းကြိုဆင်းရဲဒုက္ခခံပြီးတော့နာခံခြင်းကြိုကြောင့်ကိုတည်ယူတယ်ဆိုပြီးတော့ဟေပြဲထဲမှာပြောသလိုမျိုးပဲသခင်ယေရှုခရစ်ကိုယ်တိုင်က तू ကလေအဲ့လိုမျိုးကျမတို့လိုက်လျှောက်ဖို့အတွက်ကို तू ကပုံသက်တည်ပြနေတာဖြစ်တယ်နော်ဆိုတော့ကျမတို့အခုဒီနေ့
the King Shukri Champion Tam Yaut at Nema, Missudo. Oh, Credor Tam Yaut be so red Chimali. Luri a Mumu Bono, the Wabo no Capato Mumu P. Java, a young counter Bono Javale Koya, Sheta, Jamago and my Sheta and Yashi. The Medini, Messudo Jama Pegano, and Nelly, the Champion Tam Yaut Chin, but the Pido Messudo, Koa use the Chena Yaga. Credor Tam Yaut being a ruler Tam Yaut me. Ara, how dare David Damet Wabonom. မထမြောက်သေးတဲ့အရာလေးတွေရှိတဲ့အရာလေးတွေရှိခဲ့ရင်မိတ်ဆွေထမြောက်စေပါအထူးသဖြင့်နော်မိတ်ဆွေရဲ့မယုံကြည်ခြင်းမိတ်ဆွေရဲ့မယုံကြည်သေးနေတဲ့မိတ်ဆွေရဲ့ယုံကြည်ခြင်းကိုထမြောက်စေပါလို့မိတ်ဆွေတို့ခွန်အားပေးခြင်းတယ်နော်တချို့ကျမတို့မိတ်ဆွေဒီကျမတို့ဒီဟွာလေခရိယန်တွေကနော်ကျမတို့ကလေဟိုမီယိုဖလာဖြစ်လာတဲ့အခါမှာယုံကြည်ခြင်းကိုလေဟိုမဆွဲဆိုင်ရုပ်ကွာတလားဟိုကြောက်တယ်တလားယုံကြည်ခြင်းနဲ့ပတ်သက်လာရင်လေငါတို့ဟိုခရစ်တော်ယုံကြည်တယ်အဲ့လောက်ကတော့လူတိုင်းကဒီခရိယန်နေတိုင်းကရတယ်ဒါပေမဲ့လေဟိုစွန့်စားရမယ်ဟဲ့မျိုးစစ်ကျဲရမယ်ဟဲ့ဒီလိုလုပ်ရမယ်အစာရှောင်ရမယ်အဲ့လိုမျိုးတွေနော်ဒါပြီးတော့ပေးကမ်းရမယ်ဒီလိုမျိုးလုပ်ရမယ်ဟာမျိုးကြတော့လေမကြောက်တယ်တလားငါတို့အဲ့လိုက်ပေးလိုက်ရင်ငါတို့မနှက်ဖြန်ပါစားမလဲငါတို့ငါအဲ့လောက်တာငါအဲ့လောက်ပတ်စံတာငါပေးလိုက်ရင်ငါဘလိုမျိုးနဲ့ငါရဲ့ဟိုပါပေါ့နော်အခုနေပေးမလဲဘီလ်တွေဘလိုပေးမလဲငါရဲ့အင်္ဂလကတွေဘလိုပေးမလဲအဲ့လိုမျိုးနဲ့လေကျမတို့ယုံကြည်ခြင်းကမတိုးတက်လာဘူးဖြစ်တယ်တဲ့လားမလားသေနေတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီနေ့ခရစ်တော်ရှင်ပြန်ထမြောက်တဲ့နေ့မှာမိတ်ဆွေရဲ့သေနေသောယုံကြည်ခြင်းကိုလည်းထမြောက်စေပါမိတ်ဆွေနော်အဲ့ဒါလေးကို practical လုပ်စေချင်တယ်လက်တွေ့လုပ်စေချင်ပါတယ်မိတ်ဆွေတခုခုမိတ်ဆွေမလုပ်ဘူးတဲ့အရာနော်မိတ်ဆွေကြောက်နေတဲ့အရာသေနေတဲ့အရာတခုခုအပြင်မိတ်ဆွေစမ်းပြီးတော့လုပ်ကြည့်ပါနော်ရှင်ပြန်ထမြောက်တဲ့အနေအရာမှာခရစ်တော်ကိုယ်တိုင်ကလေသူကိုယ်တိုင်ထမြောက်တဲ့နေရာမှာကျမတို့ရဲ့လိုအင်ဆန္ဒတွေအကုန်လုံးနော်ကျမတို့ရဲ့ဟိုပါပေါ့နော်ဝိညာဉ်ရေးမှာလိုအပ်တဲ့အရာလုံးမှာဖခင်ကထမြောက်စေတာဖြစ်တယ်ဒါကြောင့်မိတ်ဆွေသေနေတဲ့မိတ်ဆွေရဲ့နော်ယုံကြည်ခြင်းကိုမိတ်ဆွေထမြောက်စေပါဖခင်နဲ့သခင်ယေရှုခရစ်ထမြောက်တဲ့နေ့မှာမိတ်ဆွေရဲ့ယုံကြည်ခြင်းသေနေတဲ့ယုံကြည်ခြင်းကိုလည်းထမြောက်စေပါလို့ကျွန်မခေါ်အားပေးခြင်းနဲ့နောက်တစ်ခုတေနေတော့ relationship ပေါ့နော်ဒီပေါင်းသင်းဆက်ဆံရေးလူမှုဆက်ဆံရေးအဖြစ်တော့လကောက်နော်ဟိုပါပေါ့ဒီအခင်မင်ပေါ့နော်ပြတ်သွားတဲ့အရာတွေနော်တချို့ကကျမတို့ယုံကြည်သူတာဖြစ်တယ်အိုးမခေါ်နိုင်မပြောနိုင်သိရမလားနှစ်နဲ့ကြီးပြီးတချို့ကြတော့အညှို့တေးတွေထားပြီးတော့မပြောနိုင်ဘူးသိရမလားတချို့ကဆွေမျိုးချင်းနော်ဆွေမျိုးသားချင်းအချင်းချင်းတောင်မှလေသိရမလားမပြောနိုင်ကြအောင်မခေါ်နိုင်မပြောနိုင်နှစ်နဲ့ချီပြီးနေကြတာဖြစ်တယ်ဒါကြောင့်မိတ်ဆွေဒီလိုမျိုးတေနေတဲ့လူမှုပေါင်းသင်းဆက်ဆံရေးကိုလည်းမိတ်ဆွေထားမြောက်စေပါတော့မိတ်ဆွေတို့ခွာပေးချင်တာဖြစ်တယ်။နော်နောက်ပြီးတော့မိတ်ဆွေရဲ့အသက်တာထဲမှာရှင်ပြန်ထားမြောက်တဲ့တကူအမြဲတမ်းစီစဉ်ဖို့အတွက်ကိုတိုက်ရှင်တော်ဝိညာဉ်တော်နဲ့နော်ဖခင်ရဲ့နှုတ်ကပတ်တော်အပြင်နော်ဒီဟိုးစာတိုက်ရှင်တော်ဝိညာဉ်တော်အကူအညီနဲ့ယုံကြည်ခြင်းနဲ့အမြဲတမ်းပေါင်းပြီးတော့မှမိတ်ဆွေနေ့ရက်စင်တိုင်းအသက်ရှင်မယ်ဆိုလို့ရှိရင်မိတ်ဆွေရဲ့အသက်တာထဲမှာနမိတ်လက္ခဏာအမြဲတမ်းဖြစ်လာမှာဖြစ်တယ်နော်ကျမအခုတောက်လျှောက်တက်တည်ခံလာတဲ့အရာတွေအကုန်လုံးကိုကြည့်လိုက်မိတ်ဆွေတို့နော်ကျမအမြဲတမ်းကိုကတက်တည်ရပြီးမှအမြဲတမ်းတက်တည်ခံတာဖြစ်တယ်နော်ကျမ insurance မရှိဘူးကား insurance ကိုပြီးခဲ့တဲ့ခေါက်ကကျမတက်တည်ခံတယ်မလားကျမကားကဒီ liability ပဲယူရလေကျမကိုကျမပြင်ရမယ်ဟုတ်လားဒါပေမဲ့ဖခင်ကလေကျမရဲ့ insurance ပဲ hallelujah ဆိုတော့ကျမကလေဒီ full coverage မယူတော့ကျမကိုကျမပဲပြင်ရမယ့်ဟာတွေကြည့်လိုက်အခုပစ္စည်းရောက်လာပြီဖြစ်တယ်နော်ပတ်စံနဲ့သူတို့အပြည့်အနှံ52ပြားပါသူတို့ကအပူပြန်အမ်းတာဖြစ်တယ်ကျမအွန်လို့တလားဆိုတော့ကျမဘက်ကကုံတော့တပြားမရှိဘူးကျမပတ်စံလည်းရော့တာမရှိဘူးပစ္စည်းကအလကားရောက်လာတာဖြစ်တယ်ဆိုတော့အော်ဆရာကြီးဖခင်ကအဲ့လိုမျိုးအလုပ်လုပ်တာဖြစ်တယ်မိတ်ဆွေဒါကြောင့်မို့လေမိတ်ဆွေတို့ကျမခွန်အားပေးချင်တယ်ကိုမလုပ်ဘူးသေးတဲ့အရာနော်သိရမလားကိုဝိညာဉ်ရေးမှာခြေမဆန့်ဘူးသေးတဲ့ပုံစံမျိုးနဲ့ဆန့်ကြည့်ပါမိတ်ဆွေနော်မိတ်ဆွေရဲ့တည်နေတဲ့အရာတွေမိတ်ဆွေထလာပါလိမ့်မယ်ဒါကြောင့်မို့ခရစ်တော်ရဲ့ရှင်ပြန်ထမြောက်တဲ့နေ့မှာခရစ်တော်တပါးတွေကိုပဲထမြောက်ခိုင်းတာမဟုတ်ပဲနဲ့နော်မိတ်ဆွေရဲ့တည်နေတဲ့အရာတွေအကုန်လုံးကိုထမြောက်စေပါလို့မိတ်ဆွေတို့ခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေနော်မခေါ်မပြောပဲနဲ့နော်နှစ်အများကြီးနေလာတဲ့အရာတွေကနေမိတ်ဆွေထမြောက်လာပါပြောပါကိုယ့်ဘက်ကအရင်အောက်ကျုပ်လိုက်ဟုတ်ပြီနော်ဆိုတော့ကိုယ့်ဘက်ကအရင်အောက်ကျုပ်ခြင်းကမိတ်ဆွေကနိုင်တာဖြစ်တယ်လောကပိုင်းမှာတော့မိတ်ဆွေကရှုံးတယ်လို့ဖြစ်ပေမဲ့ဝိညာဉ်ပိုင်းမှာမိတ်ဆွေကအနိုင်ရတဲ့သူဖြစ်တယ်ဒါကြောင့်အောက်ကျုပ်ဖို့ဝင်မလေးနဲ့နော်ဒါကြောင့်များအောက်ကျုပ်နိုင်လေမိတ်ဆွေသည်နော်အောင်မြင်တော်သူဖြစ်လေပဲဒါကြောင့်မို့နော်ကျမဆိုရင်လေကျမကိုအမြဲတမ်းဆိုပါပေါ့နော်စိတ်ဆိုးလာတဲ့လူပေါ့နော်တယောက်ကစိတ်ခုတာကျမအရင်ဆုံးတောင်းပန်ဖို့အရင်လုပ်တယ်ဥအောင်သူ့ထက်အရင်ဥအောင်ငါတောင်းပန်မယ်ဆိုတော့ကျမအဲ့လိုမျိုးပါပေါ့နော်ရွေးချယ်တာဖြစ်တယ်ဒါကြောင့်ကျမတောင်းပန်တော့သူတို့တွေအော်တယ်နော်ကျမအနေအဲ့လိုမျိုးပေါ့နော်နည်းနည်းလူဆိုတော့တစ်ခါလေကြရင်အခြေတင်ဖြစ်တယ်လေမလားအခြေတင်ဖြစ်တဲ့အရာလေးမှာကျမကလေမမျော်လင့်မဲနဲ့ကျမဘက်ကမှန်လဲကျမကတောင်းပန်လိုက်တဲ့ခါမှာသူတို့ဘက်ကမမျော်လင့်မဲနဲ့အဲ့လိုမျိုးကျမတောင်းပန်တဲ့အရာကိုသူတို့အော်တာဖြစ်တယ်
ခိုလုံတော့သူဝင်စားတော့သူပြီးသားဆိုတာနော်ထိမိရဲလဲဆရာမဖြစ်ပဲနဲ့တရှင်တို့ဝိညာဉ်တော်လမ်းပြမှုအောက်မှာနော်အသက်ရှင်ပါလို့မိတ်ဆွေတို့ကဒီຢာလေးအဖြစ်ခေါ်အားပေးချင်တာဖြစ်တယ်နော်တယောက်စီရဲ့တက်တာမှာလွတ်မြောက်ခြင်းရရှိကြပါစေနော်အပေါင်းမမှားစေနဲ့နော်ဇာတိနဲ့အမှန်တရားနဲ့ပေါင်းရင်တော့လေအဲ့ဒါတော့မိတ်ဆွေမှားပြီပဲဒါကြောင့်မို့ကျမတို့အမြဲတမ်းပေါင်းရမယ့်အရာကတမန်တရားဒီမလားဖះနှုတ်ကပတ်တော်ယုံကြည်ခြင်းအမြဲတမ်းအဲ့ဒါနဲ့ပေါင်းရင်တော့ तू ကမှန်ကန်မှာဖြစ်တယ်เนาะထွက်လာတဲ့အရာတွေနမိတ်လက္ခဏာဖြစ်လာမှာဖြစ်တယ်ဒါပေမဲ့မိတ်ဆွေဇာတိနဲ့ငါဟုတ်တယ်ငါမှန်တယ်ဆိုတဲ့အရာနဲ့เนาะမှန်ကန်တယ်ဆိုတဲ့အရာနဲ့ဇာတိတဲ့တာမိတ်ဆွေပေါင်းလိုက်ရင်တော့လေအဲ့ဒါမိတ်ဆွေเนาะအဲ့ဒါရှုံမိဖြစ်တယ်ဒါကြောင့်မိတ်ဆွေအပေါင်းမှန်ကန်ပါစေလို့เนาะခေရှုခရစ်နာမကောင်းကြည်ပေးတယ်နောက်မှပြန်တွေ့ရအောင်เนาะ